လူမသိသူမသိသူရဲကောင်းဇလန်လေးတဖို့ပါဗျာတကယ်လည်းစိတ်မကောင်းဖြစ်ပါပါဒီနေ့ရှေ့မီနှောင်းမီဆရာသမားတယောက်နဲ့တွေ့မှကြားသိခဲ့ရပါတယ်အဖြစ်ပြက်အမှန်ကိုသိတော့ကျွန်တော်ဟာအတော်လေးကိုငိုင်းတွင်မိပါတယ်အော်ဖြစ်မှဖြစ်ရလေဦးချစ်ရဲ့ဦးချစ်ဆိုတာတခြားသူမဟုတ်ပါဘူးကျွန်တော်တို့ရန်ကုန်တက္ကသိုလ်ကျောင်းသားကျောင်းသူတိုင်းမသိသူမရှိမထိုင်ဘူးသူမရှိတဲ့ဦးချစ်လက်ဖေးဆိုင်ပါရှင်ပါ1985ဦးတန့်အရေးခင်ဖြစ်တော့ဗိုလ်ချုပ်ကြီးနေဝင်ကတက္ကသိုလ်ဝန်ကိုဝိုင်းဝန်းပိတ်ဆို့ရေးလုပ်ပြီးကျောင်းသားတွေကိုဖြက်လိဖြက်စားလုပ်ပါတယ်။ကျောင်းသားတွေအစားတော့ပြတော့ဦးချစ်ကဆိုင်မှာရှိသမျှအစားတော့တွေအလကားချကြွေပါတယ်။ဒါကိုသိတော့အာဏာပိုင်တွေကကျောင်းသားတွေကိုဖြိုခွဲဖမ်းဆီးချိန်မှာဦးချစ်ကိုပါဖမ်းဆီးပြီးအင်းစိတ်ထောင်မှာချုပ်နိုင်ပါတယ်။ဦးချစ်ကိုစာနဲ့ရေးထားတဲ့မိကုန်းတွေပေးပြီးဖြေခိုင်းပါတယ်။မေကွန်တခုကဘာလို့ကျောင်းသားတွေကိုအစားအသောက်ထုတ်ကျွေးရတယ်လို့ပါပါလဲ။ဦးချစ်ကကျွန်တော်စီးပွားရေးတစ်ခုလုံးကျောင်းသားတွေပေးတဲ့ငွေနဲ့တီးခဲ့တာမို့လို့ကျောင်းသားတွေကကျွန်တော်ကျေးဇူးရှင်တွေမို့လို့ကြွေးပါတယ်လို့ဖြေပါတယ်။လွှဲပြောင်းဖြေခံပေမဲ့ဦးချစ်ကဒီတိုင်းပဲခေါင်းမမာနဲ့ဖြေပါတယ်။လစဉ်လတိုင်းဦးချစ်ကဒီဖြေကိုပဲကန်ဆွဲခဲ့ပါတယ်။ဒါကြောင့်ကျောင်းသားအတော်များများလွတ်လာတာတော့မှကျွန်တော်တို့ရဲ့ဦးချစ်ကတော့ဆက်လက်ထင်းထင်းခံရပါတယ်။နောက်ပိုင်းသူ့အမျိုးတမတော်အရာရှိကြီးတယောက်ကလိုက်လံကူညီတော့မှလူငယ်ချမ်းသာခွန်းနဲ့လွတ်ခဲ့ရပါတယ်။ဦးချစ်ဟာထောင်ကလွတ်ပြီးရှစ်လလောက်ကြာမှပဲထောင်ထဲကဆွဲကပ်လာတဲ့ယောဂဝေဒနာတွေနဲ့ဘဝတစ်ပါးကိုကူးပြောင်းသွားပါတယ်။ကျောင်းသားတွေကိုအစားအစာကျွေးခဲ့တဲ့ဦးချစ်တယောက်ကောင်းရာသုခတိလာပါစေလို့ဆုတောင်းလိုက်ပါတယ်ဗျာ။